ရှမ်းပြည်နယ်ရှေ့ပိုင်းမယောင်မြို့နယ်ပြန်ဆိုင်နေပြည်သူ့ဆက်ဆံရေးဦးစီးဌာနလူထုအခြေပြုဘူဌာန Community Center ဟာမနိုင်ယနေ့နံနက်10:00ကလူငယ်ရေးရာအသိပညာပေး Top Show ကိုပြုလုပ်ခြင်းပါရာဒုတိယဦးစီးမိုးဒေါ်နံပါတ်နှင့်ရုပ်သံစွမ်းစင်3ဒေါ်နံစီဖောင်းတို့ကစာကြည့်တိုက်များဖွင့်ဖြိုတိုးတက်ရင်းနှင့်စာဖတ်ချိန်မြင့်တရေးဆောင်ရွက်လက်ရှိအကြောင်းကိုယခုလိုဆွေးနွေးခဲ့ကြပါတယ်ရှင်မင်္ဂလာပါအမရေဟုတ်ကဲ့မင်္ဂလာပါညီမရေဟုတ်ကဲ့ပါအမဒီကနေ့ပြုလုပ်မဲ့ Top Show နဲ့ဆွေးနွေးမဲ့ကောင်းစဉ်ကိုအမကပြောပြပေးပါအောင်ရှင်လူငယ်ရေးရာအသိပညာပေး Top Show ဖြစ်ပါတယ်ဆွေးနွေးမဲ့ကောင်းစဉ်ကတော့စာကြည့်တိုက်များဖွံ့ဖြိုးတိုးတက်ရေးနဲ့စာဖတ်ချိန်မြင့်တင်ရေးဆောင်ရွက်လက်ရှိဆိုတဲ့အကြောင်းဖြစ်ပါတယ်ဟုတ်ကဲ့ပါအမနိုင်ငံတော်ကကျောင်းစာကြည့်တိုက်များဖွံ့ဖြိုးတိုးတက်စေရန်ကျောင်းသားကျောင်းသူများစာအုပ်စာပေလေ့လာဖတ်ရှုနိုင်ရန်နှင့်ဗဟုတုတများကိုစာပေလေ့လာဖတ်ရှုခြင်းမှရရှိသောအသိပညာဗဟုတုတပြန်လည်အသုံးချမျှဝေနိုင်ရန်ရည်ရွယ်ပြီးကျောင်းစာကြီးတိုင်းများဖွံ့ဖြိုးတိုးတက်ရေးနှင့်စာဖတ်ချိန်မြင့်တင်ရေးပွဲတော်များကျင်းပပေးလည်ရှိပါရရှင်အမကစာကြီးတိုင်းများဖွံ့ဖြိုးတိုးတက်ရေးနှင့်စာဖတ်ချိန်မြင့်တင်ရေးဆောင်ရွက်လက်ရှိအကြောင်းကိုဆွေးနွေးပေးပါအောင်ရှင်ဟုတ်ကဲ့ပါနိုင်ငံတကာနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်ဆောင်ရွက်ရမှာလူစွမ်းအားအရင်မြင့်များကိုအခြေခံပြီးတော့တိဆောက်ရမည်ဖြစ်ကြောင်းမိမိတို့နိုင်ငံဖွံ့ဖြိုးတိုးတက်စေရန်ကြောင့်တားကြောင့်တူလူငယ်လူရွယ်များအားအတိတ်ကပြုစုပြောထောင်ပြီးတော့ဝိုင်းဝန်းလှုပ်ဆောင်ရမည်ဖြစ်ကြောင်းနိုင်ငံတော်ဝန်ကြီးချုပ်ကပညာတင်ချင်းဟာနိုင်ငံ၏အနာဂတ်အတွက်မရှိမဖြစ်အရေးပါတည်လူစွမ်းအားအရင်အမြင့်ပြုစုပြောထောင်ခြင်းဖြစ်ပြီးတော့လူငယ်များအပါအဝင်ပြည်သူများစာဖတ်ကြစေရန်စာပေလေ့လာဖတ်ရှုနိုင်သည့်ပတ်ဝန်းကျင်များဖန်တီးပေးရန်လိုက်ညွန်ထားပါကြောင်းစာပေဖတ်ရှုလေ့လာခြင်းဖြင့်အသိပညာဗဟုတုတများစွာရရှိနိုင်တဲ့အတွက်စာအုပ်စာပေကိုခင်တွယ်ပြီးတံဖိုထားဖတ်ရှုကြရန်လိုပါကြောင်းစာအုပ်စာပေလေ့လာဖတ်ရှုရမှာဖတ်ရှုယုံတက်တက်မဟုတ်ပဲနဲ့ဖတ်တမျှကိုမှတ်တားခြင်းမှတ်တားမိတမျှကိုလည်းပြန်လည်မျှဝေဆွေးနွေးခြင်းတို့ကိုဆောင်ရွက်ကြရမည်ဖြစ်ကြောင်းတို့မှတာနောက်တစ်ခေတ်မှာတိုင်းပြင်ကအာကိုအားထားပြုရမည်နိုင်ငံတားကောင်းများဖြစ်ပေါ်လာမည်ဖြစ်ကြောင်းမြန်မာနိုင်ငံစာကြည့်တက်များဖွံ့ဖြိုးတိုးတက်ရေးပူပေါင်းဆောင်ရွက်မှုကော်မတီဥက္ကဋ္ဌပြည်ထောင်စုဝန်ကြီးဦးမောင်မောင်အောင်ကကျွန်း25ရက်နံနက်ပိုင်းမှာပြင်ဦးလွန်မြို့အမတ်တအခြေခံပညာအထက်တန်းကျောင်းမှာကျင်းပတဲ့ကျောင်းစာကြည့်တိုက်များဖွံ့ဖြိုးတိုးတက်ရေးနဲ့စာဖတ်ချိန်မြင့်တင်ရေးပွဲတော်ဖွင့်ပွဲအခမ်းအနားမှာပြောကြားခဲ့ပါတယ်ရှင်။ပြည်ထောင်စုဝန်ကြီးဦးမောင်မောင်အောင်ကမန္တလေးတိုင်းဒေသကြီးအတွင်ကျေးရွာစာကြည့်တိုက်အသစ်18လုံးဆောက်လုပ်နိုင်ရေးအတွက်ငွေကျပ်သိန်း 2,550 နဲ့ဒေသခံပြည်သူများစာပေဖတ်ရှုလေ့လာနိုင်ရန်ကျေးရွာစာကြည့်တိုက်600အတွက်စာအုပ်စာဆောင်12,000တို့ကိုပေးအပ်လူတိုင်းညာတိုက်ဒေသကြီးဝန်ကြီးချုပ်ဦးမျိုးအောင်ကလက်ခံရယူပြီးတော့ကျေးဇူးတင်ဝမ်းမြောက်စကားပြောကြားပါတယ်စာအုပ်စာပေးဤတန်ဖိုးဟာနှက်ဆိုင်လာပါတယ်စာပေးအလင်းဖြင့်အမောင်ကိုခွင်းစေပါတယ်စာပေးတခိုးဖြင့်လူမျိုးကုန်ကိုတင့်စေပါတယ်စာပေရနံ့ဖြင့်လူစွမ်းအားတယံစာတကိုမြင့်မာရေးအလို့ငါနိုင်ငံတဝင်းကျေးလက်များအထိစာကြည့်တိုက်များတည်ထောင်ပြီးတော့အသိပညာဗဟုတုတရရှိရေးနိုင်ငံတော်ကဖော်ဆောင်ပေးလက်ရှိပါတယ်စာကြည့်တိုက်များဖွံ့ဖြိုးတိုးတက်ရေးအတွက်လုပ်ငန်းစဉ်၄ရပ်ဖြစ်သည့်ရနာထာတိစာကြည့်တိုက်များအားပြန်လည်ဖွင့်လင့်မိလုပ်ငန်းစဉ်စာကြည့်တိုက်အတင်းများတည်ထောင်ဖွင့်လင့်မိလုပ်ငန်းစဉ်ပြည်သူများစာပေဖတ်ရှုလေ့လာစေရန်စာဖတ်ချိန်မြင့်တင်ရေးလုပ်ငန်းများဆောင်ရွက်မိလုပ်ငန်းစဉ်စာအုပ်စာဆောင်များဖြန့်ဝေမိလုပ်ငန်းစဉ်များကိုနိုင်ငံတော်ကအကောင်အထည်ဖော်ဆောင်ရွက်လက်ရှိကြောင်းဆွေးနွေးလိုက်ရပါတယ်ရှင်ကျွန်မကတော့ဝေဝေခိုင်ပါရှင်